င်းမြို့တွင်ပြည်ဆွေးနေရရှိသော Omni Focus Company ရဲ့ YBS အမှတ်20ရင်းလိုင်းကိတ်ဖြာကိုဇွန်လဆန်းတွင်လမ်း50ကုန်တယ်လမ်းမှတ်တိုင်မှာတခင်မြပန်းချံတို့ပြောင်းရွှေ့သွားကြောင်း Omni Focus General Service Company Limited ကနေသိရပါတယ်။ Omni Focus Company မှာတာဝန်ယူပြည်ဆွေးပေးနေတော့ခီးတဲ့တင် YBS အမှတ်20ရင်းလိုင်းမှာ2019မေလ25ရက်တွင်နိုင်တာရကုန်တင်ရညာစခန်းမှာတခင်မြပန်းချံတို့စတင်ပြည်ဆွေးပေးခဲ့ပါတယ်။နောက်ပိုင်း2019နိုဝင်ဘာလ3ရက်တွင်ရေချောင်းတည်ယူပို့ဆောင်ရေးလုပ်ငန်း Water Bus Gate နှင့်ချိတ်ဆက်ရန်ဗိုလ်တော်ဖျားဝင်းအတွင်းသို့ပြောင်းရွှေ့ကာပြောင်းလဲပြေးဆွဲပေးခဲ့တာဖြစ်ပါတယ်။ထို့သောဗိုလ်တော်ဖျားတို့ဝင်ထွက်ရာလမ်းတွင်ရေချောင်းရှုပ်ထွေးမှုများဖြစ်ပေါ်လာခဲ့တာကြောင့်ယခုတဖန်ရခင်ကိဖျားနေရာဟောင်းဖြစ်သောတခင်မြပန်းချံတို့ပြန်လည်ပြောင်းရွှေ့ပြေးဆွဲပေးနေတာဖြစ်ပါတယ်။Omni Focus Company မှာ YBS ရင်းလိုင်း20 29 83နဲ့ 85 56တို့ကိုပြည့်စွက်လျက်ရှိပြီးထပ်မံ၍ Airport Shuttle အမြန်ရင်းလိုင်းအတက်တိုးချဲ့ပြည့်စွက်ရန်လည်းရှိနေသေးကြောင်းအဆိုပါကုမ္ပဏီထံမှသိရပါတယ်နောက်ဆုံးဒေတာကြီးခီးတဲ့ရင်တိုင်းအတစ်တစ်ခုဖြစ်တဲ့ YBS 95ရင်တိုင်းကိုတန်လင်းကြောက်တန်းတောင်းမွေအထိခီးချင်တဲ့ကိုဂျွန်လာဆန်းတွင်စတင်ပြည့်ဆွဲပေးသွားမှာဖြစ်တယ်လို့ရွှေတောင်ပိုင်းအများပိုင်းရင်တိုင်းကုမ္ပဏီကတည်ရပါတယ်။နောက်ဆုံးဒေတာကြီးတန်လင်းမှတ်ချမ်းတို့ပြည့်ဆွဲပေးနေတဲ့ရင်တိုင်းများမှာရင်းစည်းရေနေပါလျက်ရှိနေတဲ့အတွက်ညာဘက်တွင်ရင်တိုင်းရှားပါမှုကြောင့်ခီးတဲ့များသွားလာရတယ်။စီမံပြည်များရှိနေတဲ့ဖြင့်အောက်ဆိုင်ကားများကလည်းအားထားသွားလာနေရတယ်လို့တည်ရပါတယ်။ဒီတော့ဝိုင်းအများပိုင်းရင်းလိုင်းကုမ္ပဏီမှာ YBS အမှတ်95ရင်းလိုင်းကိုညွန်တီပက်စကာမျိုးစားကားစီးရေ30ဖြင့်ကြောက်တန်းတာဂီတာတောင်မွေလူသမားစီယုံဒီပုံတင်ရင်းစည်းက200ကျပ်တက်မှတ်ပြေးဆွဲတော်မူဖြစ်တယ်လို့သိရပါတယ်ဒီတော့ဝိုင်းအများပိုင်းရင်းလိုင်းကုမ္ပဏီလက်အောက်တွင်ရင်းလိုင်းမုံ10လိုင်းပြေးဆွဲနေပြီ YBS 30နဲ့ YBS 33တို့မှာကြောက်တန်းတို့လည်းဟော YBS 34မှာခရမ်းသုံးဝါတို့လည်းဟောပြေးဆွဲပေးနေပြီအခု YBS 95ရင်းလိုင်းကိုကားစီးရေ50အထိတိုးချဲ့ပြေးဆွဲပြီးရန်ခြားထားရလို့သိရပါတယ်။အမေရိကန်ကားမဂ္ဂဇင်းတစ်ခုဖြစ်တဲ့ Chevrolet ကားပြပွဲကိုဇွန်လ17ရက်နေ့တွင်မြန်မာဘလာဇာ Promotion Area မှာကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါကားပြပွဲတွင် Chevrolet ၏ညောင်းအကောင်းဆုံးနဲ့လူကြိုက်အများဆုံးဖြစ်တဲ့မာလီဘူခရုစ်နဲ့မကြသေးခင်ကမိတ်ဆက်ပြသခဲ့တဲ့ Crush Model များကိုခင်းချင်းပြသထားပြီးပြဝဲတွင်ကားဝယ်ယူသူအားပေးသူများအတွက်တနစ်စာအလုံးစုံကားအမကန်နဲ့အတူမိုးရာသီတွင်ကားပေါ်လီကုန်းတင်းတို့ကိုလည်းလက်ဆောင်များပြန်လည်ပေးအပ်သွားမယ်လို့သိရပါတယ်။ Chevrolet ကားများကိုအားမကန်ကီလို3သိန်းသို့မဟုတ်9နှစ်အထိဝန်ဆောင်မှုပေးရပြီးဒေါင်းပေးမန့်အနည်းဆုံး300ရာခိုင်နှုန်းပေးခြင်းကအရေးကြ9နှစ်အထိဝယ်ယူနိုင်မှုတရားဝတီဘဏ်ရိုးမဘဏ်နဲ့ CB ဘဏ်တို့နဲ့ချိတ်ဆက်ဝယ်ယူနိုင်မှာဖြစ်တယ်လို့သိရပါတယ်။ပြဝဲကိုတော့ဇွန်လ17ရက်နေ့ကနေ23ရက်နေ့အထိ3ရက်တန်တိုင်းကျင်းပပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ105မိုင်ကုန်တယ်ကြီးစုံမှတဆင်တရုတ်နိုင်ငံထုတ်လုပ်ငန်းသုံးရှင်များလူစီးမော်တော်ယာဉ်များကိုတင်လွှင့်ဝင်ပြုလိုက်ပြီးဖြစ်တယ်လို့စီးပွားရေးနဲ့ကုန်သင်းရုံးဝယ်ဝင်ကြီးဌာနစီမံခန့်ခွဲရေးကုမ္ပဏီတုံမြင့်ဆောင်2018စီဝေးဆုံးဖြတ်ချက်ရတည်ရပါတယ်။ထို့ကဲ့သို့မူဆယ်105မိုင်ကုန်တယ်ကြီးစုံမှတရုတ်နိုင်ငံထုတ်လုပ်ငန်းသုံးရှင်များလူစီးမော်တော်ယာဉ်များတင်လွှင့်ဝင်ပြုရာတွင်2018ကားတင်နှင်းခွင့်မူဝါဒအရတင်သွင်းရမည်ဖြစ်တယ်လို့ Brand New Model ယာဉ်များအတွက် Country Original ထောက်ထားနဲ့ Model ယာဉ်တင်မှုခွင့်ပြုတဲ့တရုတ်နိုင်ငံအကောက်ခွန်ဌာနရဲ့ Export Certificate ကိုလည်းပူးတွဲတင်ပြရမယ်လို့သိရပါတယ်တရုတ်နိုင်ငံတွင်ထုတ်လုပ်သောနာမည်ကြီး brand new မျိုးစားပေါင်းများစွာရှိတဲ့နေဆက်ဝင်ပေါင်းကနေတရားမဝင်ကားများတင်သွင်းမှုကိုထိန်းချုပ်ရန်လှုပ်ဆောင်ခြင်းဖြစ်တယ်လို့သိရပါတယ
မောင်းလိုက်စဉ်အတူကန်ဆောင်ထားသူများလာအပ်ရန်နဲ့ဆက်လက်အသုံးပြုပြီးဆိုပါကလိန်လယ်မှုဖြင့်တရားဥပဒေအရအရေးယူသွားမှာဖြစ်တယ်လို့ကုန်းလန်းပို့ဆောင်ရင်ညွှန်ကြားမှုဦးစီးဌာနကတည်ရပါတယ်။ဇွန်လ1ရက်နေ့ကရင်မောင်းလိုက်စဉ်အတူပြုလုပ်မှုတွင်ပါဝင်သောတန်တရားရှိသူ5ဦးကိုထိရောက်စွာအတွင်ယူဖမ်းဆီးကအမှုဖွင့်စစ်ဆေးမှုများပြုလုပ်ခဲ့ပြီးနောက်ပိုင်းယခုကဲ့သို့တည်င်းထွက်ပေါ်လာတာဖြစ်ပါတယ်။ရှင်မောင်းလိုက်စဉ်အတူကန်ဆောင်ထားသူများကိုစစ်ဆေးတွေ့ရှိပါကအမြင့်ဆုံးပြစ်ဒဏ်အနေနဲ့ထောင်ဒဏ်14နှစ်အထိချမှတ်နိုင်ပြီးထပ်မံ၍အတွင်ယူဖမ်းဆီးမှုများလုပ်ဆောင်သွားမည်ဖြစ်ရာယခုနှစ်ဧပြီအကုန်တည်းရှင်မောင်းလိုက်စဉ်ကာကြီးခါဝေကားငယ်ကာကြီးငားနဲ့တိုင်းရင်ကောင်အမျိုးအစားကြီးတို့9,000ကျော်ထုတ်ပေးသွားမည်ဖြစ်ကြောင်းသိရပါတယ်ကားစ် TV မှာကားရောင်းပါ